စကိုင်းတိုင်းမွေရွာမြို့ညောင်ဖြူပင်ရွာရဲစခန်းထဲကထွက်လာတဲ့စစ်အုပ်စုကိုမနေ့ကမနေ့ပိုင်းဒေါ်လာရင်တပ်တွေကတွားရောက်တိုက်ခတ်ခဲ့ရာတိုက်ပွဲဖြစ်ပွားပြီးနှစ်ဖက်အကြာဆုံးရှိတယ်လို့မွေရွာခရိုင် PDF အမှတ်၄တန်ရင်ချင်းနွယ်တက်ဖို့ကသတင်းထုတ်ပြန်ပါတယ်ဇန်နဝါရီ၈ရက်မနေ့၈နာရီခွဲကမွေရွာမြို့တောင်ဘက်ညောင်ဖြူပင်ရဲစခန်းထဲကနှစ်ဖွဲ့ခွဲထွက်လာပြီးညောင်ဖြူပင်ရွာဘက်စစ်ကြောင်းထိုးလာတဲ့အင်အား30ကျော်ပါစစ်အုပ်စုကိုတော်လန်ကြီးတက်တွေကကြားပြတိုက်ခတ်ခဲ့တာလို့ဆိုပါတယ်အဓိကပေါ့နော်ကျွန်တော်တို့ဒီစစ်ကြောင်းရောင်မြူပင်ရွာထဲကိုပေါ့နော်ရောင်မြူရဲစခန်းနေစစ်ကြောင်းထွက်လာတာပေါ့နော်အဲထွက်လာတာနှစ်ကြောင်းခွဲထွက်လာတာအဲနှစ်ကြောင်းခွဲထွက်လာကိုကျွန်တော်တို့ကအဲကျွန်တော်တို့ကလည်းပေါ့နော်ဒီစောင့်ကြည့်ပြီးတိုက်ခတ်တဲ့ပုံမျိုးပဲဟုတ်စခါစားပဲမှစစ်ဘိုလ်တူဦးပါဝင်၃ဦးတုတ်တင်နိုင်ခဲ့ပြီး၃အပြင်းထန်တိုင်ရရှိကမိမိတို့တပ်ဖွဲ့မှရဲဘော်ဂျိတ်စီဒီအန်စစ်သားမြင့်မြတ်စွာတိုင်းပြည်အတွက်တက်ပေးလူခဲ့ရပါသည်လို့ CAF ကဖော်ပြပါတယ်။အဲ့ဒီတက်ခိုင်းမှုကိုမုံရွာခရိုင်တိုင်ရင်လေးနဲ့အထုကွန်မန်ဒိုတပ်ဖွဲ့မုံရွာသဘွိုင်းအထုကွန်မန်ဒိုတပ်ဖွဲ့မုံရွာခရိုင်တိုင်ရင်လေးရဲ့တပ်ခွဲနဲ့မုံရွာခရိုင်တိုင်ရင်ကမုံရွာခရိုင်တိုင်ရင်ကိုမုံရွာခရိုင်တိုင်ရင်73မုံရွာခရိုင်တိုင်ရင်25 SG ရဲ့စစ်တပ်ဖွဲ့နဲ့ညောင်ဖြူပင်ပကဖားတို့ပူးပေါင်းတက်ခိုက်ခဲ့တာလို့ဆိုပါတယ်။ဇန်နဝါရီ၄ရက်ညပိုင်းကလည်းအဲ့ဒီမုံရွာမြို့ညောင်ဖြူပင်ရဲစခန်းကနေရွာထဲကင်းပတ်ထွက်လာတဲ့စစ်အုပ်စုကိုမော်ဝခိုင်အမှတ်၄တရင်မော်ဝခိုင်တရင်လေးမော်ဝခိုင်တရင်လေးရဲ့အထုကွန်မန်ဒိုတပ်ဖွဲ့နဲ့မုံရွာ SGF တို့ပူးပေါင်းပြီးပျောက်ကြားနေတဲ့ဂျားဖြတ်တက်ခတ်ခဲ့သေးပြီးစစ်အုပ်စုအသေးပြောက်ချင်းတွေတော့မတိရဘူးလို့ SAF ကထုတ်ပြန်ပါတယ်လုံကြုံတဲ့မင်းလာစနစ်အသုံးပြုတာတနည်းအားဖြင့်မစင်ကိုစနစ်ကြဆွန့်ပစ်ခြင်းဟာရင်းနဲ့ပဝန်းကျင်အသက်ရှင်မှုအစားအစာလုံခြုံမှုတို့အတွက်ထောက်ကူဖြစ်စေတာကြောင့်လူအသက်ပေါင်းများစွာကိုကယ်တင်နိုင်ပါတယ်။ဒါကြောင့်တက်နိုင်တဲ့များရင်းလုံးအင်သာသုံးပြီးမစင်ကိုစနစ်ကျဆွန့်ပစ်တင်ပါတယ်။အရေးပေါ်အခြေအနေမှာတောင်မှရေရင်းမြစ်တွေနဲ့ဝေးတဲ့နေရာတွေမှာမြေချင်းနဲ့နဲ့တူပြီးမစင်ကိုစနစ်ကျဆွန့်ပစ်နိုင်ပါတယ်။ပြီးရင်မြေကြီးနဲ့လုံခြုံစွာဖုံးအုပ်ရပါမယ်။လူတွေရဲ့မစင်ဟာသေစေနိုင်တဲ့ယောဂပုံမော့တွေပေါက်ဖွားနိုင်တာကြောင့်မစင်ကိုစနစ်ကျလုံခြုံစွာဆွန့်ပစ်ဖို့အရေးကြီးပါတယ်။